ကွာလဲသာဒီလိုအရင်တော့ခုံရင်ဘာလဲဆိုတော့ခုံရင်ခက်မြင့်မြင့်ခုံတာတွေရှိတယ်ဟိုမှာပြီးရင်ရကြလိုက်ကြမှာအကုန်လုံးမှာပထမသူတွေပါဆိုခုံလာကြည့်ရဲ့တို့အလုပ်မလုပ်တော့ဘူးလုံးလုံးလည်းမရဘူးလုံးတာနဲ့နောက်တစ်ပုတ်ဆိုလို့မရတော့ဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုပြိတက်ကကို့ဝရတယ်ဝရတယ်နဲ့ဒီနင်းကန်ပြီးပိတ်ပြောတော့စတေဘောစတဲ့လိုက်နေပြိတက်တွေဝရလာတယ်နော်ဆိုတော့ကိုကအရင်ဆုံးပိတ်ပြောပလိုက်တယ်ပေါ့နော်အဲဒါမျိုးနဲ့စပြီးပါဖို့မလုပ်ရတာပေါ့ကွာပါတယ်အမှန်တမ်းပြောရင်တော့ဟိုသေချာပြန်ကြည့်ရင်တော့တော်တော်ကွာပါတယ်ခုံတာတော့ခုံတယ်ဒါပေမဲ့သုံးလမလောက်ခုံလာတယ်သုံးလမလောက်ခုံလာတယ်တပေလောက်ခုံလာကွာတော့ပါဘောနော်မပဲကြမှာလဲ तू ကရက်လိုက်တဲ့အချိန်မှာအသားမကျသေးဘူးပြောတာဘောနော်တကယ်ကစားတဲ့လူကတနည်းလောက် तू ကဖိချရတာဖိချအဲ့တနည်းလောက်မှမဖိချရဘောလုံးလိုပဲပြန်ကန်ထွက်တာဟုတ်အဲ့တော့အဲ့တနည်းလောက်မကစားနိုင်သေးသေးရအဲ့လိုပဲပိန်လိုက်ဖောင်းလိုက်ပိန်လိုက်ဖောင်းလိုက်တော့ဖြစ်နေမှာပဲလောလောဆယ်ပိန်သားနေပါတယ်ဖောင်းလာများတာဆိုတော့ဒီသုံးလအတော်တွင်းမှာတော့ချဖို့ decision တစ်ခုရှိတယ်ဘာလို့လဲဆိုလုံးစရာလုံးလေးရှိနေလို့ပါအာဝိမချရင်လည်းတမျိုးပြပြိတက်ကမြန်မာပြည်ကပြိတက်ကတမျိုးပဲဟိုတချင်းကိုသိစိတ်ဝင်စားတော့ငိုဝလာတော့ဆိုဘိုက်ကိုပဲအာယုံဆိုင်ဆိုင်နေတာဆိုတော့ကိုဘေးဝေးကြမှရမယ်တချင်းကိုအာယုံပြန်ဆိုင်အောင်လို့လေဘာလို့ဆိုဝလာလာနဲ့အမြဟိုလေစိတ်လွတ်လပ်လို့ဖြော်ပြလို့မရတော့ကိုကိုပြန်ထိန်းရတာပေါ့နော်ဘာလို့ဆိုလူပါရှိရလေစိတ်လွတ်သွားတာတချင်းနဲ့ဟိုရောက်သွားတဲ့အချိန်မှလည်းပြေးလို့ပြေးမှန်းမသိမောလို့မောမှန်းမသိရက်လိုက်တဲ့အချိန်ကျမှသာဟောဟဲဟောစကားမပြောနိုင်တဲ့အနေအထားမျိုးတွေဖြစ်တာ哦အဲ့ကကြတော့ပူးမလင်းလင်းဝေခံရရင်တော့ကျွန်တော်ဝေးလျှော့တင်ပါတယ်ဒီအမှုမညာလုပ်တွေလုပ်သူဖြစ်စေမလုပ်သူဖြစ်စေကျမကြီးကတော့လူတယောက်အနေနဲ့လုပ်တင်တာပေါ့နော်အဲ့တော့ stage ပေါ်မှာတချင်းဆိုရဲဟောလူတယောက်အနေနဲ့ perform လုပ်တဲ့လူအနေနဲ့ပို့ပြီးတော့မှဝေကပူရှော့တင်ပါတယ်ဗျအဲအခုတော့ပေါ့နော်အခုဗာလဲဆိုကိုအဲ့ရလေးကိုကိုပြန်တောင်းမှန်းနှစ်နာရီလောက်ပြန်ထုတ်ပေးပါပေါ့နော်ကိုကိုအပြန်ကစားဖို့ဆေးလေးမတော့တာလဲတနစ်ကျော်ဆိုတဲ့ခါကျတော့ကိုတော့ကစားနိုင်လိမ့်မယ်နဲ့ထူပါတယ်အဲအဲ့အဲ့ ASEAN University Game အတွက်အခုအလုပ်တွေရှုပ်နေကြပါတယ်တင်းဆောင်းတွေရေးတာတွေတီးတာတွေအခုဆို NPP ရိုက်တာတွေအခုဆိုစပြီး edit တွေစကင်နေကြပြီပေါ့နော်အဲနောက်တစ်ပတ်လောက်ကြာရင်ကိုတို့တွေ decision စချပြီဗာလဲဆိုတော့ဘယ်မြို့တွေကိုသွားပြီးတော့ဖျော်ပြမလဲဆိုတာပေါ့နော်တေချာတော့ရန်ကုန်မန္တလေးနေပြီးတော့တေချာပေါ့ road show တွေဖျော်ပြပြီးတော့ပြည်သက်ကိုမဲဆွဲစီးရုံးမယ်ပေါ့နော်ပြီးသွားတဲ့ခါကျရင်ဒီဖွင့်ပွဲပိတ်ပွဲမှာဝင်ရောက်ပြီးဖျော်ပြဖို့အတွက်အစမ်းလေးချင်းမှုတွေစကမ်းသွင်းလေးချင်းမှုတွေလုပ်ကြရမယ်လောလောဆယ်ဒီဇင်ဘာထိတော့အဲ့အလုပ်တွေရှုပ်နေပါမယ်ဒီဇင်ဘာပြည့်နောက်နှစ်ထဲမှာတော့ကျွန်တော်ရဲ့ဒီဟို EP ပေါ့နော်ငါးဘုံသုံးဘုံ၆ဘုံလောက်ပါမယ်အဲ session အဲ session နဲ့ playlist လေးရအောင်ထွက်ပါမယ် featuring နှစ်ယောက်လောက်တော့ပါကောင်းပါလိမ့်မယ်အဲအဲ့ခွေထွက်ပေါ်တော့ကျင်းသေးပါတယ်ဂျန်တဲ့ဟာကတော့ဘာရှိမလဲဆိုတော့ခါကျတော့အဲ့ဒါတော့ဟိုဒီ press conference တွေလုပ်ပြီးတော့မှပဲအတိပေးတာမျိုးပဲဖြစ်ပါလိမ့်မယ်လောလောဆယ်တော့မတိကြသေးတဲ့အတွက်ပြောလို့မရသေးဘူးပေါ့နော်ဟုတ်ကဲ့ပါ2019မှာတော့ကျွန်တော် in and out တဲ့အမှုပြအလုပ်တွေလှုပ်ရှားမှုတွေအများကြီးလုပ်မှဖြစ်တယ်လို့ weight လက်ချပါမယ်လို့ပြည်သက်ကပြောချင်ပါတယ်ဗျအခုတတိအားပေးနေတဲ့ပြည်သက်တွေကျေးဇူးထူးထူးရှိပါတယ်ဗျ